ရေချင်းမီတဲ့တင်နန်းသားတွေကိုလည်းအလောက်ကန်ခွန်လန်းတွေရှာပေးတာမျိုးလည်းရှိပါတယ်ဒီ EPM mobile phone တင်နန်းချောင်းကိုကန့်လန့်ထားတဲ့ဖုန်းဆိုင်တွေအများကြီးရှိတယ်အဲဒီကနေပြီးတော့ hardware တင်နန်းကိုလာရောက်တက်ကြတဲ့ချောင်းသားတွေကိုအလုံးလုံးချင်းနေဆိုရင်အဲဒီ EPM တင်နန်းကိုချိတ်ထားတဲ့ဖုန်းဆိုင်တွေကိုလုပ်ငန်းခွင်ဝင်လို့ရအောင်ကူညီပေးတယ်ဈေးနှုန်းမှန်ကန်တဲ့အရေးတွေးကောင်းမွန်တဲ့ပစ္စည်းတွေကိုတင်တွင်းဖြန့်ချိပေးနေတဲ့ဖြန့်ချိကူစလေးနဲ့လည်းချိတ်ဆက်ပေးတယ်မိတ်ဆွေတို့တင်တဲ့ BY ကိုဝင်ဆိုင်ဖွင့်မယ်ဆိုင်ဖွင့်တဲ့ကအက်ဆက်ဆော်ရီလိုအပ်လာပြီလိုအပ်ရင်ဝယ်ဖို့အတွက်ဈေးနှုန်းမှန်ကန်ပြီးတော့အရေးတွေးကောင်းမွန်တဲ့ပစ္စည်းတွေကိုရောင်းချပေးတဲ့ distributor နဲ့ချိတ်ဆက်ပေးတာကိုပြောတာပါ mobile phone အပေါ်ပစ္စည်းဖြန့်ချိရောင်းချပေးနေတဲ့ကူစလေးနဲ့ချိတ်ဆက်ပေးတာမျိုးပေါ့အဲ့တော့နေရာတင်တဲ့အတွက်တဲခူခါမဲ့စီစဉ်ပေးလို့၄ရက်နဲ့၁၈ရက်နေ့လာစဉ်၄ရက်နဲ့၁၈ရက်နေ့မှာတင်နန်းခွဲရှိပါလေအဲ့တော့ EPI ဖုန်းပြပြတင်တန်းကြောင်းကိုအမှတ်132ဒုတိယတက်38လမ်းအလဲဘလော့ကျောက်တရားမြို့နယ်ရန်ကုန်မြို့မှာဖွင့်လှစ်ထားပြီးတော့စုံစမ်းခြင်းနဲ့ဆက်တွဲခြင်းနဲ့ဆိုရင်တော့39925400200နဲ့39300400200တို့နဲ့ဆက်တွဲနိုင်ပါတယ်။တင်တန်းတစ်ခုစီကတော့တိမ့်ကျကြပါတယ်ဒီနေ့ကြောင်2013ခုနှစ်ဇွန်လမှာစတင်ပွင့်လှစ်ခဲ့ပြီးအောင်မြင်နေတဲ့ဖုန်း service တမပေါင်းများစွာကိုမွေးထုတ်ပြီးဖြစ်တဲ့ EPM ဖုန်းတင်နန်းကြောင်ဖြစ်ပါတယ်။ Hello guys and girls my name is Juan Fukuro game from Koto Media talk အခုကျွန်တော်ကဒီချက်တွေကိုမိတ်ဆွေတို့ဘောပေါ်ပါဆိုလက်တွေ့ကျွန်တော်အလုပ်သွားလုပ်ကြည့်ကြမယ်။အဲနံပါတ်1ဘာလုပ်မှာလဲဆိုတော့ကျွန်တော်တို့က Harry Manifest ကဥပမာပြခဲ့တာအဲ့တော့နံပါတ်1ပါလုံးပါလဲဆိုတော့ရှိမြတ် application တွေကိုသွားယူမယ်ယူပြီးတော့အဲ့ application တွေကို list အဖြစ်တည်ဆောက်ပြီးတော့ကျွန်တော်တို့ရဲ့ hey ပုံမှန်လေဥမာပြထားတာမရောက်ပါဘူးရှိဦးပြတော့ဟာမယ် sorry ကျွန်တော်တို့ရဲ့ hey လို list လေးမှာလာပေါ်ပြမယ်ပေါ့ညာတော့ဒီလို list လေးမှာ list လေးအနေနဲ့လာပေါ်ပြမယ်စဉ်းနေအားလုံးယူပြီးတော့အဲ့တော့ကျွန်တော်ကအရင်ဆုံးပါလုံးလဲဆိုတော့ဒီ tag host တွေပြီးသွားတဲ့နောက်ပိုင်းမှာကျွန်တော်ကmethod တစ်ခုတည်ဆောက်မယ် get or appricidia application good အဲ့တော့ get or application method မှာကျွန်တော်က application library အားလုံးကိုယူရဲဟုတ်ကဲ့ get or application create method application ရဲ့ library အားလုံးယူရဲအလုပ်ကိုလုပ်သွားမယ်လုပ်မယ်ဆိုတော့ကျွန်တော်ရလာတဲ့ demo ဘယ်မှာထည့်မှာလဲကျွန်တော်က tag host နဲ့ပတ်သက်ပြီးတော့ tag 1နဲ့ tag 2ရှိတယ် tag 1နဲ့ tag 2 tag 1က application တွေကိုပူစားပြုမယ်လို့ကျွန်တော်ပြောထားတယ် tag 2က screen အဲ့တော့ tag 1ရဲ့layout ကကြတော့ tab 1ဆိုတဲ့ linear layout ဒီထဲမှာ main.xml ထဲမှာလာကြည့်လိုက် hey tab 1ဆိုတဲ့ linear layout မျိုးဆိုတွေ့ရလိမ့်မယ် tab 2ကဒီမှာအဲ့တော့ကျွန်တော် tab 1မှာ application တွေပေါ်ပြမှာဖြစ်တဲ့အတွက်ကြောင့်ဒီ tab 1ရဲ့ linear layout ထဲမှာ list view တခုတည်ဆောက်မယ် list view winw အဲ့ဒီ list view က sub closing tab နဲ့ပဲကျွန်တော်အလားဆင်လိုက်မယ် sub closing good now we go အဲ့တော့အဲ့ဒီ list view ထဲမှာ width ပါမယ် height ပါမယ် widtha width ကိုကျွန်တော်က match parallel လို့ဝယ်ပေးတာမယ် height ကိုကြတော့ကျွန်တော်ဝက်ကွန်တန့်ပေးထားမယ် good တခြားတန်ဖိုးလိုလားဆိုတော့မလို့လောလောဆယ်ကျွန်တော်ဒီနှစ်ချက်ပဲကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်အော် color စာမျက်နှာပွင့်ရင် good အဲ့တော့ color စာမျက်နှာပွင့်လာကြည့်ရအဲ့တော့ list view တစ်ခုရပါပြီအဲ့ဒီ list view ရဲ့ ID ကိုကျွန်တော်က app applex id applex id app list list လို့ပေးထားမယ် save လိုက်မယ်ကျွန်တော်တခုခုမှားနေတယ်တခြားလာပြန်ကြည့်ရင် app plus id မှာရှေ့မှာ double quote ချန်ခဲ့တယ် save လိုက်ရပြီ good အဲ့တော့ဒီ app plus id ဆိုတဲ့ list ကိုကျွန်တော်ဟဲ့ main.java မှာလာပြီးချိန်ညာပေးမယ်အောက်မှာပဲလာချိန်ညာလိုက်ဘာမှမဖြစ်ဘူးဒီ get method မတိုင်ခင်ဘော app list sorry app list ကိုကျွန်တော်ဒီအောက်မှာဒီ sort တိခင်အပေါ်မှာ global တော့ချိန်ညာပေးရအောင်မယ် private ဘာဖြစ်လဲ list view တခုဖြစ်ကြအောင်ပြောမယ်ပြင်ကျွန်တော်ရဲ့ app list ပေါ့ app as the list good ပြန် list view import လုပ်ပေးလိုက် control shift o နဲ့ဆိုရင်အလွယ်လုပ်လို့ရတယ် app list is equal to ဆိုပြီးတော့ list view နဲ့ custom ဖမ်းမယ် find view by id ဒီလို id နဲ့ရှာတဲ့ခါကျရင်ကျွန်တော်က id တမိုးရလာမှာရလာတဲ့ id တမိုးရမှာကျွန်တော်က view နဲ့ view တစ်ခုအနေနဲ့ custom ဖမ်းခြင်းနဲ့အဲ့ဒီ view က list view ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က list view နဲ့ custom ဖမ်းခြင်းဖြစ်တယ် good အဲ့တော့ဒီမှာ app list တော့ရလာပြီကျွန်တော်တို့ကမှ method ကိုလည်းခေါ်လိုက်ပြီအဲ့တော့ number 1ဘာတော့လုပ်မလဲကျွန်တော်တို့က package manager ကိုကျွန်တော်တွားပြီးတော့ object ဒီဆောင်မယ် pac pac kg mmg package manager pms equal to hey class ဆိုတော့ dist နဲ့သုံးလို့ရတယ် main.dist လည်းရတယ် hey class ကနေပြီးတော့ package manager ကိုလမ်းဖမ်းမယ်ပြီးရင်ကျွန်တော် intent ဒီဆောင်မယ်ဘာကြောင့်လဲအဲ့ဒီ intent ကကျွန်တော်လိုချင်တဲ့ application အားလုံးရဲ့တစ်ခုစီရဲ့ပေါ့ဗျာအားလုံးရဲ့လို့ပြောရင်မိတ်ဆွေက intent တစ်ခုတွေကအားလုံးအွန်လိုင်းလာလို့ဆိုင်ဟုတ်ကျွန်တော်တစ်ခုစီယူမယ် loop in and out လုပ်မယ် list view ရဲ့ထည့်မယ်အဲ့တော့တစ်ချိန်တိုင်းမှာတန်ဖိုးက unit ဖြစ်နေလိမ့်မယ် intent ရဲ့တန်ဖိုးက
ဲ့တော့ id ကနေ enter i x equal to new id ကနေ enter ကျွန်တော် enter မျိုးစားက int ရဲ့ဒီ enter dot main action main sorry actor action as ကို main ဆိုတဲ့ enter မျိုး ပြီးတော့အဲ့ဒီ enter မှာကျွန်တော် i dot add get add category ဆိုရင် category ထည့်မယ် category ဆိုတော့ ဘယ် category မျိုးစားဆိုတော့ id ရဲ့ဒီ enter dot category category underscore launcher launcher အမျိုးအစားယူမယ်လို့ကျွန်တော်ပြောမယ် good အဲ့တော့ ဒီ intern ကျွန်တော် intern ယူပြီးွားပြီ အဲ့ဒီယူမဲ့ intern ကလည်း launcher တန်ဖိုးရှိတဲ့ intern ကလည်းကျွန်တော်ယူမယ်လို့ပြောပြီးွားပြီ အခုကျွန်တော်တို့ကပြောမယ်ဆိုရင်ဒီ intern ကိုအထဲကို intern တစ်ခုစီအတွက်ယူ intern တစ်ခုစီကိုယူဖို့အတွက်ပေါ့ဗျာနော် application ရအများကြီးရှိတယ် အဲ့တော့အဲ့ဒီအများကြီးတဲ့တစ်ခုစီကိုတိတက်တစ်ခုပြီးတစ်ခုယူဖို့အတွက်ကျွန်တော် intern တည်ဆောက်ပြီးွားပြီအဲ့ဒါဆိုရင်ကျွန်တော်ကတည်ဆောက်ပြီးတဲ့ intern ကိုမှာ qualify ဖန်တော့မယ် package manager ကနေပြီးတော့ကျွန်တော်လက်စစ်တော့မယ်ပြီးတော့ package manager ကစစ်တယ်ဆိုတော့ဆိုကြပါစို့ package manager စကန်တစ်ခုလို့ထားတယ်အဲ့ဒီစကန်ပြည်လူလူစာရင်းရှိရဆိုရင် align online ဟာပြောမိရမလားโอเคပြည်လူလူစာရင်းရှိရဆိုရင်တော့ကျွန်တော်တို့ကပြည်လူလူရဲ့နာမည်ရဲ့အဲ့ဒီလူရဲ့အရက်အမောင်းတုံးကိုအသားအရောင်ရဲ့ပြောမှလာလင်သူကအဲ့နှစ်ချက်ကိုမူတည်ပြီးတော့ package ပြည်လူဘယ်လူလိုချင်တာလဲဆိုတာသူရွေးချယ်ပြီးလို့ရမှာအဲ့လိုပဲကျွန်တော်တို့ကအဲ့ name action main ရဲ့ category launcher နဲ့ကိုပြလာရင် package manager ကကျွန်တော်လိုချင်တဲ့တန်ဖိုးကိုရှာပေးနိုင်တယ်သူရဲ့စာရင်းထဲမှာအဲ့တော့ကျွန်တော်ရှာပေးမယ်ဆိုစပြီးတော့ရှာပေးလို့ရလာတဲ့စာရင်းတွေကိုထည့်ဖို့ list တစ်ခုတည်ဆောက်မယ် list အဲ့တော့ info list ကို import မလုပ်ထားလို့သူ့ကိုကျွန်တော်တို့က app list လို့ပဲပြောထားမယ် app list ဆိုတူွားမယ်ပုံရတယ် list လို့ပဲပြောထားမယ်အရင်ဆုံးကျွန်တော် list view ကို import လုပ်ပြီးလိုက်အလိုလျောက် resource info နဲ့ import လုပ်ခိုင်းနိုင်မယ် okay good အဲ့တော့ကျွန်တော်က list view ထည့်တော့မယ် resource info class data type နဲ့ list view ရဲ့ဘာတွေကိုလဲပထမတစ်ချိန်ဒီ in package manager ရှာလို့တွေ့တဲ့တန်ဖိုးဒုတိယချိန်ရှာလို့တွေ့တဲ့တန်ဖိုးတတိယချိန်ရှာလို့တွေ့တဲ့တန်ဖိုး application တစ်ခုစီရဲ့ main activity ကိုတွားယူ okay good နောက်ဘာလဲဒီမှာလဲ package manager .query intern ကျွန်တော်က int ရဲ့ဒီ intern activity intern ရဲ့ activity တွေအားလုံးကို query ဖမ်းမယ်ဟုတ်ပြီနော် good အဲ့ဒါဆိုကျွန်တော်ရဲ့ intern အမျိုးအစားပေးရယ်ဘယ် intern အမျိုးအစားကိုမင်းက query ဖမ်းချင်တာလဲ ကျွန်တော်ရဲ့ intern မျိုးစားကြတော့ ဒီမှာ i နဲ့တိစောက်ခဲ့တာအဲ့တော့ i လို့ပေးလိုက်ဟုတ်ပြီ i တော့ဟုတ်ပြီအဲ့မှာ flag လို့တယ် flag ဆိုတာဗျာဟိုပြောမယ်ဆိုဟိုကားတော့ဟုတ်ပြီဘာအရောင်လဲပေါ့ဗျာအဲ့ဒါ flag ပဲအဲ့တော့ flag လို့တယ် flag ပေးပါဆိုတော့ကျွန်တော်က packkg package manager permission deny မဟုတ် permission granted package manager ကခွင့်ပြုထားတဲ့အမျိုးအစားအားလုံးကိုယူမှာဘာအမျိုးအစားလဲဟဲ့ဒီ i ပုံစံရှိတဲ့ data type i ပုံစံရှိတဲ့ intern အမျိုးအစား good အဲ့တော့ကျွန်တော်တို့ head list ထဲမှာကျွန်တော်တို့ရဲ့ application စာရင်းတွေအားလုံးတော့ရောက်လာပြီဒါပေမဲ့အဲ့ စာရင်းတွေအားလုံးเนี่ยကျွန်တော်အကုန်လုံးကိုလိုချင်တာမဟုတ်ဘူး အဲ့ဒါဆိုဘာကိုလိုချင်တာလဲကျွန်တော်ဒီမှာ manifest ကိုတစ်ချက်လာပွင့်လိုက်ကျွန်တော်က application တစ်ခုစီရဲ့ဟာမှာ application အဖွင့်တွေ့မလား application အဖွင့်အပိတ်အဲ့တစ်ခုစီရဲ့ icon လည်းမလိုချင်ဘူးကျွန်တော်ကဟာဒီ label ကိုပဲလိုချင်တာဟုတ်တယ်နော် android label ဆိုတော့အဲ့ label ကိုလိုချင်တဲ့ဆိုတော့ကျွန်တော် label ကိုတိတက်ခွဲထုတ်ရမယ် အဲ့တော့ဒီကောင်က list ဖြစ်သွားရေဆိုတော့တစ်ခုစီယူလို့မရတော့ဘူးသူကအတွဲလိုက်ကြီးဖြစ်နေပြီအဲ့အတွဲလိုက်ကြီးကျွန်တော်ကတခုစီပြန်ခွဲထုတ်မယ် looping around လုပ်ပြီးတော့ hands for loop နဲ့ to move for each loop ပေါ့အဲ့တော့ isolv resource info data type နဲ့ object တခုတည်ဆောက်မယ် if info ပေါ့ပြီးရင် list ကို looping လုပ်မယ် အစားအနေအဆုံးထိကျွန်တော်တို့ပူစရာမလိုဘူး array list ကြီးတလောက်အစားအနေအဆုံးထိသွားပြီးရင် ဒီ looping လုပ်နေမယ် okay ပြီးရင်ကျတော့ကျွန်တော် array list တခုတည်ဆောက်ပြီးတခုစီဖြတ်ထည့်ထားတဲ့တန်ဖိုးတွေကညအခုကျွန်တော်ကဒါတော့အုပ်စုလိုက်ကြီး list view ကအဲ့ဒီအုပ်စုလိုက်ကြီးတွေကinfo တစ်ခုကိုယူမယ်တခုကိုခွဲထုတ်လိုက်မယ် number 1 ပထမတစ်ချိန်လူပင်းလောက်ရင် ပထမ list view တွေက index number 1 လာမယ်အဲ့ 1 ရဲ့ index number 1 ရဲ့ label ကိုမှလမ်းယူလိုက်မယ်ဒါကျတော့ application ပထမ application ရဲ့ label ကိုလမ်းယူမယ်ပေါ့လမ်းယူပြီးရင်ကျွန်တော် array list ထဲမှာဖြစ်တဲ့အတွက်ကြောင့်ဒီမှာလာပြီး private arist array list string data type နဲ့ပဲတွားမယ်ပြီးရင်သူကျွန်တော်က ARYIST array list လို့ပဲအလွယ်ပေးထားလိုက်မယ် control shift o နဲ့ array list ကို import လုပ်ပေးမယ် ပြီးရင်ကျွန်တော်အောက်ကိုပြန်သွားပြီးတော့ ARYIST array list ထဲကိုထည့်မယ်ဘာကိုထည့်မှာလဲကျွန်တော် string value တစ်ခုကိုထည့်မယ်ဘယ်ရရလာမယ် string value ဟဲ့ info ကနေကျွန်တော်လမ်းဖမ်းမှာအခုကျွန်တော်ဖမ်းပြမယ် info.activity.ac.activity.info info တဲ့ကမှာ info ဆိုပြောနေတာက application တစ်ခုစီရဲ့ intern စင်ကိုရပြီအဲ့ intern ရဲ့ information info တဲ့ကအဲ့ intern တစ်ခုစီတဲ့ကမှာ activity info ကိုယူမယ် activity info o. ဆိုပြီးတော့ app application info
activity info ဆိုတာကျွန်တော်တို့မှာဒီ manifest တစ်ခုလေးကိုရောက်ပြီပေါ့အဲ့ဒါဆိုရင်ကျွန်တော်ဟာဒီ application ကိုလှမ်းပြီးတော့ select လမ်းမှတ်တာအဲ့ဒီ application ဟောပြီးတော့အဲ့တော့ application info dot ဆိုပြီးတော့ဟုတ်ပြီ select မှတ်တဲ့ application ထဲမှာကျွန်တော်တို့ဘာလို့ယူနေတာလဲကျွန်တော်တို့အများကြီးရှိတယ် theme ရှိတယ် label ရှိတယ် icon ရှိတယ်ဟောပြီးနော်အဲ့ဒီမှာ name ရှိတယ်ဗျ application class name ရှိတယ်ဟောအဲ့ဒီကဘာလို့လိုချင်တာလဲတဲ့အခုကျွန်တော်တို့လိုချင်တာကဘာလဲ label လိုချင်တာဒီလိုကျွန်တော် L A B E N label load label L O A D load L A B E N label load label ဆိုပြီးတော့ package manager တခုပေးရမယ်ဆိုတော့ကျွန်တော်ဝယ် package manager ပြန်အောင်လှမ်းပေးလိုက်ဟုတ်ပြီဒါပေမဲ့ဒီ demo ဟာရလာတဲ့ load label label တခုရလာတဲ့တခုဆိုတော့ကျွန်တော်တစ်ကြိမ်ပတ်ရင်တခုเนาะ application ကအခု100ရှိရဲ့ဆိုရင်တရားလုံးကိုအချိန်တရားပတ်မှာပြီးတော့တိတ်တရားလုံးမှာရှိရဲ့တခုစီရဲ့နာမည်ကိုယူလာမှာ application name ကိုယူလာမှာပြီးရင်ကျွန်တော် dot ဆိုပြီးတော့ to string ဆိုစာရ demo ပြောင်းပေးလိုက်ဒါဆိုအမှမပြတော့ပြောအဲ့တော့ array list တခု array list ရပြီဒါဆိုတော့ကျွန်တော်တို့တအားလွယ်သွားပြီအဲ့ဒီ array list ကိုမှကျွန်တော်တို့ရဲ့ဟဲ့ main တော့ xml နဲ့အဆုံးကတိစောက်ခဲ့တယ် app list တွေကိုတွားပြီးတော့ထည့်ပြလိုက်မယ်ထည့်ပြတာကလည်းဘာလဲ app list list. ခဏလေးကျွန်တော် emulator run ရအောင်မယ်ခဏကြာပြီးပြီဆိုတော့ချက် there we go မိတ်ဆွေတို့နည်းနည်းရှုံရှုံမယ်ကျွန်တော်ကပြောတာအားလုံးကိုယူမယ်ပြီးတော့တခုစီကိုယူမယ်ဆိုတော့အားလုံးကိုယူမယ်ဆိုတော့ဖုန်းထဲမှာရှိမဲ့ application အားလုံးတက်စီလိုက်ပထမခုစီဆိုတာပထမအစားပြီးနံပါတ်1ရောက်နေတဲ့တက်စီရဲ့ထိတ်ဆုံးအကောင်ရဲ့နာမည်ယူတယ်ပြီးရင်ဒုတိယအကောင်ရဲ့နာမည်ယူတယ်ပြီးရင်တတိယအကောင်ရဲ့နာမည်ယူတယ်စသဖြင့်ယူတာเนาะပြီးတော့ app list မှာမှာ san adpd ya data ဒါတော့မိတ်ဆွေတို့ဂျွန်ဝမ်းနေလောက်ပြီးမဂျွန်းနေလည်းဘာမှမဖြစ်ဘူးဒါမရှိတဲ့သင်္ကန်းလားအဟောင်းတွေပြန်ကြည့် new ai one array adpd ya app data strand data type နဲ့ပဲလို့ပြောလိုက်ပြီးရင်ကျွန်တော်ဟိုထဲမှာလာထည့်မယ်ကျွန်တော်ကသုံးနေကြအတိုင်းပဲ simple list item ကိုပဲသုံးမယ်တော့ main.things.android.r. layout. ဆိုပြီးတော့ simple underscore site down 1 comma ကျွန်တော်တို့ရဲ့ array list ဖြစ်တဲ့ ERYINIST ပေါ်ပြမယ် array list ကိုထည့်ပြီးနားမလည်ရှိတဲ့သင်္ကန်းသားတွေကိုပြန်ကြည့်ပါဒါ log လို့ရတော့တော့တော်တော်တယ်တော့မရှိသေးဘူးပြီးအဲ့တော့ application ရအစ run ကြည့်လို့တော့ရပြီကျွန်တော်တို့ခဏ run ကြည့်ကြမယ်ဒါဝင်တော့အဲ့တော့ emulator ဆင်းနေဖြစ်ပြီဆိုတော့ run မယ်ကျွန်တော်ဖုန်းကပြဿနာတက်နေဖုန်းနဲ့ run လို့ရအောင်အဲ့တော့ကျွန်တော် ADV Android Virtual Device နဲ့ run မယ်လို့ပြောမယ် Come on ကြာတော့ there we go ရပြီပြဿနာတက်နေတယ်ကျွန်တော်တို့ tapping and hosting မှာဘာပြဿနာတက်လဲကျွန်တော်တို့ကြည့်ရမယ်ပြဿနာတက်ရင်စဉ်းရင်းပြရပြသူကအဲ့တော့သူကျွန်တော်က verbal compute error ပဲကြည့်မယ် exception and even to start activity component wire fagula main null point exception အမှားပေါ်နေတယ်ဘာမှအမှားပေါ်တယ်ဆိုတော့ကျွန်တော်တစ်ချက်ပြန်ကြည့်အောင်မယ် tapping and hosting ကုစကူဒါမှမဟုတ်ဘူးတချို့ကြည့် activity perform ထပ်ပြန် on create ရဲ့62မှာပြန်နေတက်တာလေအဲ့တော့ on create 62ဆိုတော့ကျွန်တော်က window ကိုသွားလိုက်မယ် preference ကိုသွားလိုက်မယ်ပြီးရင်ကျွန်တော်က general ကိုသွားမယ် editor ကိုသွားမယ် text editor ကိုသွားမယ် show line နဲ့မှာပြခိုင်းမယ် save အဲ့တော့ကျွန်တော်အဆုံးမှာပြောတာဘယ်နှခု number ဘယ်လောက်62တဲ့အဲ့62ကိုတစ်ချက်သွားကြည့်မယ်62က get all application ကpackage manager ယူတယ် intent တိစောက်တယ်ပြီးတော့ list resource info query ဖမ်းတယ်ကျွန်တော်တို့ query ဖမ်းပြီးတော့ list resource info query ဖမ်းတယ် intent.action main မှန်တယ်ပြီးတော့ intent.category launcher launcher မှန်ပါတယ်ပြီးတော့ i.addcategory မှန်တယ် list list resource info list is equal to package manager.query intent activity ဒီမှန်နဲ့ i မှန်နဲ့ package manager.permission granted good ပြီးတော့ resource info info.leaks မှန်ပြီ array list.x ဆိုပြီးကျွန်တော် info ရဲ့မှာ activity info ကိုယူတယ်ပြီးရင် application info ကိုယူတယ်ပြီးရင် log label ဆိုပြီး package manager ကို lambda base string value ပြောင်းတယ်how that should be right အားလုံးမှန်သိတယ်ဘာလို့မားတယ်တော့ကျွန်တော်လည်းမသိဘူး62ခဏလေးကျွန်တော်ဒီစားဆက်ကြည့်စစ်ကြည့်မယ်37မဟုတ်သေးဘူးအဲ့တော့ application info ယူရခါမှာ permission လို့မလို့ဘာ permission app leaks 62မှာမှားတာပဲ package manager
အဲ့တော့ကျွန်တော်ခဏရက်ပြီးတော့တခြားဒိုဝတ်တဲ့အချက်တွေပါရှိမလဲလို့ချက်သွားကြည့်မယ်။အဲ့ဒါကြည့်ကြရမလို့တွေအတီဗီဒီတခုအင်တာကျွန်တော်ဒီမှာအဆုံးကနည်းနည်းပြပြနေရှိတယ်။ Android တော့ Internet တော့ category တော့ launch ချလာပါမယ်။ဒီမှာလဲ app list ဆိုတော့မှန်တယ် list view အဲ့ list view လဲကျွန်တော်တို့ကပုံမှာလာပြီးတော့list view app list လို့လာဟိုလာကြီးညာထားတယ်array list လဲတိစောက်ထားတယ်string ကြည့်မင်း.dis android တော့auto layout တော့simple list အဲ့ဒါ1 array list okay အဲ့ဒါခဏရဲရမယ်အမအကိုကျွန်တော်ရှာလိုက်မယ်နောက်မဟုတ်သူကြာတော့ပဲကျွန်တော်တို့โอเคအမအတွေ့ပြီအမကဘယ်လိုတွေ့လဲဆိုတော့တွေ့တယ်လို့ထင်တာပဲအဲ့လိုမှသာကျွန်တော် array list တခုဖြစ်ကြောင်းစတရင်ဖြစ်ဒီတာတိုက်ကိုတို့လောင်းမဲ့ကောင်ဖြစ်ကြောင်းဒီလိုတစ်ချက်ကြီးညာပေးတာပါမယ်နောက်မှဆိုရင်အလုံးမဖြစ်ဘူးဒါကြောင့်ဖြစ်တယ်လို့ကျွန်တော်ထင်တာပဲအဲ့ဒါကိုကျွန်တော်မြင်လို့အာရဝန်တာနဲ့ပြန်တက်လာပြီးတော့ပြလိုက်တာအဲ့တော့အရေးလစ်ကိုကျွန်တော်ကအစုံဝင်အင်စတောအော့ဂျက်တိစောက်တဲ့ ဆက်ကနေပါမှာမရှိသေးဘူးအဲ့မှာတော့ရှိနေပြီအောင်မြင်နေပြီပေါ့ဗျာအဲ့တော့ကျွန်တော်တို့ကဟက်ဒီအဲ့ဒီတဲကဟိုဟိုတခုကိုနှိပ်တိုင်းပေါ့နော်လစ်အိုင်နဲ့တခုကိုနှိပ်တိုင်းမှာ Sarao lain le yare mesu lu se cha sarao le toast machine le phaw pya bi le ma jano toast dot make tag so yo come on toast toast dot make tag come on toast toast dot make tag get application contact ba phaw pya ma le so jano thauk khan le sa tha le no u jano a de ma la bi lo contact ko click nei de so yin contact ne contact on message phi phaw pya bi bo အဲ့တော့ဘယ်ကနေရနိုင်လဲရဝိုင်းအရေးလစ်တော့ကက်ဆိုပြီးအရေးလစ်ထဲကနေပို့ဆိုရှင်နဲ့လိုင်းယူပေါ့ကျွန်တော်နှိပ်တဲ့ပို့ဆိုရှင်ကိုရပြီပဲအဲ့ဒီကအရေးလစ်စတမ်ကိုလိုင်းယူလိုက်အရေးလစ်စတမ်မှာရှိတဲ့အဲ့ဒီ index ကိုလိုင်းယူရင်တော့လွယ်လွယ်ကူကူပဲကျွန်တော်တို့လိုချင်တဲ့ contact စတမ်ကိုရလိမ့်မယ် ဒီစာနာမည်ကိုကြိုက်တာပြီးကျွန်တော်ဗီဒီယိုပဲပေးလိုက်မယ်ပြီးတော့ဗီအိုင်ဘီအာအေဒီအိုဗိုက်ဘရေတာဒါကျွန်တော်ကက်စတင်လုပ်နေနော်ဗိုက်ဘရေတာနဲ့ကက်စတင်လုပ်လိုက်တယ်လုပ်ပြီးတော့စစ်တမ်စာဖြစ်ကလိုင်းမယ်ကက်အက်စ်အော်ကက်စစ်တမ်စာပဲပေါ့အက်စ်ဝိုင်းအက်စ်ဒီအင်စစ်တမ်စာပဲ 1.permission.permission.apps.permission.vibrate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 .
okay okay circulation ne pay lai bi era vibrator service you view ai so ro bian ro de che lou ji me di list view ga chano ga mai so ro ho chano ma na ba ni era hari list view ga
ကျွန်တော် array list ထဲမှာတန်ဖိုးတွေရှိနေပြီ array list ထဲမှာရှိတဲ့တန်ဖိုးတွေက array index နံပါတ်နဲ့ရှိမှာ index နံပါတ် 0 1 2 3 4 5အဲ့တော့အဲ့ဒီ array list ကို click နှိပ်ရင်နှိပ်လိုက်တဲ့ array ဟာခမ်းဘာဖြစ်လဲโอเคยาตัวนี้ตัวอันนี้เอาเนี่ยปะอันนี้แล่นว่ะอันไลน์ว่ะณจิงနှိပ်မိလို့လားအဲ့တော့နောက်တစ်ချိန်ထပ်ကြိုးစားကြည့်မယ်။ဘာဖြစ်လာလဲသိအောင်လို့။ညအဲ့တော့အလန်းပါ No package yet registered with the system and 3 second wait ဒီဘာရော I want now ပြီးပြဿနာကိုပြပြီး step 3 second before attempt လေ။မကြိုးစားငယ်3 second လောက်စောင့်ပါလေ။ကျွန်တော် ADB သုံးပြီးတော့သူ့ ADB ကိုတက်လိုက်လို့ရတယ် restart ပြန်ချလို့ရတယ်အဲ့လိုမလုပ်ချင်တော့ဘူးကျွန်တော်နောက်တစ်ခေါက်ပဲပြန်ကြိုးစားလိုက်မယ် AVD အဲ့တော့ message လို့ဆိုတော့ပြောတဲ့အတိုင်းပဲဒီ APP list ထဲမှာ index number နဲ့စာရင်းတန်ဖိုးရှိမယ်အဲ့ဒါဆိုပထမပို့တဲ့ကောင်က index number 0ဒုတိယပို့တဲ့ကောင်က index number 1တတိယပို့တဲ့ကောင်က index number 2စသဖြင့်ရှိနေမှာပေါ့အဲ့ဒီ index number တွေကိုပဲကျွန်တော်တို့က click နှိပ်လိုက်တဲ့ခါကျရင်ဥပမာ index number 2ကို click နှိပ်ရင်အဲ့ဒီ position မှာ2လို့ကျွန်တော်တို့ပြပေးလိမ့်မယ်အဲ့ position 2ကိုကျွန်တော်က array list ကနေပြန်လန်းခေါ်ရင်အဲ့ index number မှာရှိစားတာပဲရမှာပေါ့ဒါကလွယ်လွယ်လေးပဲအာလက်တွေ့ကတော့ကျွန်တော်ကအခုစမ်းတာ emulator down ပါပြန်ပြီ down ပါတော့ကျွန်တော်ကပြန်ပြီးတော့ activity ကို emulator ကိုပြန် start လုပ်မယ်ဒါပေမဲ့အခုကျွန်တော်မစမ်းပြတော့ဘူးနောက်တစ်ခန်းမှာကျွန်တော်ဟို set လုပ်ဆရာရှိတဲ့ login နဲ့စမ်းပြမယ်ဒါကလွယ်လွယ်လေးပဲ vibrator service ကတော့အဲ့ကြောင့်မလို့ကျွန်တော်ဒါကလည်းအေးမပေးတော့တာ vibrator ဆိုတာဖုံးလာတဲ့ခါကျရင်ဟိုအတန်တုံတဲ့အတန်လို့ပါတော့လေဟူးဒူးဆိုတုံတာအတန်တော့မမြည်ဘူးညာဖုံးတုံတဲ့ vibrate ဖြစ်တဲ့အတန်နေနော်အဲ့တော့သူ့ကိုခေါ်ချင်တယ်ဆိုတော့ဒီမှာ vibrator ဆိုပြီးတော့ system service ကနေပြီးတော့ vibrator service ကို custom လုပ်ပြီးဖမ်းပြီး vibrate လုပ်ခိုင်းလိုက်တုံခိုင်းလိုက်ဒီအချိန်မှာလဲ list item ကို click နှိပ်တဲ့အချိန်မှာကြောက်အလောက်တော့ပေါ့ရပြီပြီးရင်ကျွန်တော်ဒီမှာ manifest မှာတော့ permission ထည့်ဖို့မမေ့နဲ့နောက်တင်ကန်းသားမှာလက်တွေ့ဆမ်းပြမယ်ဒီတင်ကန်းသားကတော့ဒီမှာခဏရပ်ထားမယ်နောက်တင်ကန်းသားကိုဆက်ပါ